အင်ခန်းတီးအနေနဲ့ဂျာမနီနိုင်ငံတို့စက်ကြီးများနဲ့ကျန်းငင်းစက်ကော်ဘတ်စာချင်းအထူးဝန်ဆောင်မှုကပြသပေးသွားမှာဖြစ်ပါတယ်။ကျန်းငင်းများညီညာသည့်အထိကော်ဘတ်ဆင်းရမြပြောက်သည့်အထိကော်ဘတ်စားနိုင်ခဲ့ခြင်းမရှိပါကစီလာသုံးဖို့လိုက်ကတေမိချိန်မှာလိုင်းများကော်ဘတ်ဆင်းရများပြန်လည်ထွက်ပေါ်လာမှာဖြစ်ပါသဖြင့်စက်ကော်ဘတ်စားချင်းကလည်းအထူးအရေးကြီးပါတယ်။ကျွန်တော်တို့ရဲ့ကျန်းငင်းစက်ကော်ဘတ်စားချင်းကိုတဆင်ချင်းသည်ပြသပေးတော့မယ်ပထမအဆင့်အနေနဲ့ကော်ဘတ်နံပါတ်24အသုံးပြုခြင်းဖြစ်ပါတယ်ကျန်းငင်းများအလွန်ညီညာခြင်းနဲ့အဟောင်းကြုံများတွင်သာဒီ24ကော်ဘတ်နံပါတ်ကိုအသုံးပြုလေ့ရှိပါတယ်အခုကျွန်တော်တို့24ကော်ဘတ်နံပါတ်အသုံးပြုပြီးသားမျက်နှာပြင်ပေါ်မှာကော်ဘတ်နံပါတ်40ကိုအသုံးပြုပြီးတော့စက်ကော်ဘတ်စားခြင်းဖြစ်ပါတယ်အခုပြသသွားမှာကတော့ကော်ဘတ်နံပါတ်40စားပြီးသားအဆင့်ပေါ်မှာကော်ဘတ်နံပါတ်60စားခြင်းအဆင့်ဖြစ်ပါတယ်အခုပြသသွားမှာတော့ကော်ဘတ်နံပါတ်60စားပြီးသားအဆင့်မှာကော်ဘတ်နံပါတ်80စားခြင်းအဆင့်ဖြစ်ပါတယ်ယခုပြသသွားမှာတော့ကော်ဘတ်နံပါတ်80စားပြီးသားအဆင့်ပေါ်မှာကော်ဘတ်နံပါတ်100အသုံးပြု၍စားခြင်းအဆင့်ဖြစ်ပါတယ်ယခုစက်ကြီးနဲ့ကော်ဘတ်နံပါတ်100စားပြီးတဲ့အဆင့်မှာ try နဲ့ကော်ဘတ်နံပါတ်100ကိုအသုံးပြုပြီးတော့ထပ်မံစားခြင်းဖြစ်ပါတယ်ဟုတ်ကဲ့ try နဲ့ကော်ဘတ်နံပါတ်100ကိုအသုံးပြုစားပြီးတဲ့နောက်မှာကော်ဘတ်နံပါတ်120ကိုအသုံးပြုပြီးတော့စားခြင်းအဆင့်ဖြစ်ပါတယ်ဟုတ်ကဲ့ယခုပြသမယ့်ဟာကတော့စက်ကြီးတွေမဝင်နိုင်တဲ့တောင်းတွေမှာယူနီကိုစက်အသေးနဲ့ကျွန်တော်တို့ကော်ဘတ်စားခြင်းအဆင့်ဖြစ်ပါတယ်